အမျိုးသမီးငယ်တူဟာမလူချင်းသေးတဲ့အချိန်မယူသင့်သေးတဲ့အချိန်တွေမှာကိုဝင်မရအောင်ကိုယ်တိုင်မကာကွယ်နိုင်ခဲ့ရင်ဘယ်အချိန်မှကလေးယူမယ်ကလေးပင်နေရောက်ဘလောက်ချပီးယူမယ်ဆိုတာကိုကိုယ်တိုင်မဆုံးဖြတ်နိုင်ခဲ့ရင်တားစက်ချောင်းဝင်ဆောင်မှုတွေကိုလှလှမမီခဲ့ရင်မလူချင်းမဲကိုဝင်မကြမကြဆောင်ရတဲ့တန်တရားအချိန်ရင်ကိုဝင်ဆောင်ရတဲ့အတွက်ကျန်းမာရေးထိခိုက်ခြင်းကိုဝင်ဖြတ်ချ
ကလေးတည်ဆုံးခြင်းတို့ဖြစ်ပွားနိုင်ပါတယ်။အကယ်၍အဲ့ဒီအမျိုးသမီးငယ်လေးဟာမလို့ခြင်းနေတဲ့အချိန်မယူသင့်နေတဲ့အချိန်ကြီးမှာကိုယ်ဝင်မရအောင်ကိုယ်တိုင်ကာကွယ်နိုင်ခဲ့ရှင်။ဒဲအချိန်မှာကလေးယူမယ်။ကလေးပင်နေအောင်ဘယ်လောက်ချပေးယူမယ်ဆိုတာကိုကိုယ်တိုင်ဆုံးဖြတ်နိုင်ရင်။ဒါဆက်ချောင်းဝင်ဆောင်မှုတွေကိုလက်လန်းမီရရှိခဲ့ရင်မိမိဘဝကြိုးကြဲ့ရဲ့အတွက်ကိုယ
ဒီနေ့ကျွန်တော်တို့ရဲ့ပတ်သက်တဲ့အကြောင်းအရာကိုတင်ပြနိုင်ခြင်းမိမိကလေးတွေရဲ့စောင့်ဝတ်နေခြင်းနဲ့ပညာရေးအတွက်စောင့်ရှောက်ပံ့ပိုးပေးနိုင်မှာဖြစ်ပါတယ်မိမိကိုယ်တိုင်းမိသားစုနဲ့လူ့အဖွဲ့အစည်းအတွက်တည်ထောင်ခံမှာတော့အနာဂတ်ကိုရရှိပိုင်ဆိုင်နိုင်မှာဖြစ်ပါတယ်ရှင်